ရုပ်ကိုဝေဖန်နေတဲ့သူတွေကိုလည်းပြန်လဲပြောင်းလဲပြလိုက်တယ်ဖွဖွမင်္ဂလာပါပရိသတ်ကြီးဖွဖွကလက်ရှိချိန်မှာအကြီးကြီးဆိုတဲ့ရုပ်ရှင်ကားကြီးနဲ့ပတ်သက်ပြီးပရိသတ်တွေဝေဖန်ခံရသူပါအနုပညာလုပ်တွေကို9နှစ်လောက်ရန်နာထားပြီးမှပထမဆုံးပြန်ရိုက်တဲ့ကားကပေါ်ကားဖြစ်နေကြအောင်ပရိသတ်တွေကဖွဖွကိုပြောနေကြတာပါဒါအပြင်မိယာတစ်ခုကတင်လိုက်တဲ့ပုံတွေကလည်းရုပ်ဆိုးတဲ့ပုံတွေဖြစ်နေကြအောင်ဖွဖွလည်းတော်တော်တင်းသွားခဲ့ပြီးအဲ့ဒီမီဒီယာလူကတော့သူ့ရှေ့ဖြတ်မချမစင်တယ်လို့တော့ပြောခဲ့ပါတယ်မီဒီယာကလည်းတောင်းပန်ခဲ့ပြီးနောက်ကိုဒီလိုမဖြစ်စေရတော့ဆိုပြီးဖွနဲ့တကွဖွရဲ့ပရိသတ်တွေကိုပါတောင်းပန်ခဲ့ရပါတယ်ဒီလိုမျိုးဝေဖန်မှုတွေစက်တိုက်ကြုံနေရတဲ့ဖွကပြောင်းလဲကြီးတစ်ခုကိုပြုလုပ်လိုက်ပါတယ်ဖွကဒီလိုပြောင်းလဲသွားတာကြောင့်အကုန်လုံးကလည်းသဘောကျနေခဲ့ပြီးဒါမှသူတို့ရဲ့ဖွေးစင်လေးဆိုပြီးချီးကျူးနေခဲ့ကြပါတယ်ဖွကိုရန်ကလည်းအခုလက်ရှိပုံနဲ့မတူတော့ပဲအရင်ကဖွဖြစ်ပရိသတ်ရဲ့ရှင်တွေကိုပြန်ပြီးဝင်ရောက်လာနိုင်ခဲ့ပါတယ်ဖွရစပင်ညှက်လိုက်တာကြောင့်ငယ်ရုပ်လေးပြန်ပေါက်သွားပြီးတော့ချစ်စရာကောင်းတဲ့ပုံလေးပြက်ဖြစ်သွားပါတယ်ဖွကနှက်ခမ်းကိုပြင်ခဲ့တာကြောင့်နှက်ခမ်းအထူကြီးဖြစ်သွားခဲ့ပြီးမက်ကက်ချက်စင်နဲ့တူသွားခဲ့တာကြောင့်အစပိုင်းမှာပရိသတ်တွေကဖွကိုမလားတော့ဆိုပြီးပြောခဲ့ကြတာပါဖွကိုချစ်စရာကောင်းတဲ့ရှာကသူ့နှက်ခမ်းလေးဖြစ်တာကြောင့်နှက်ခမ်းထူကြီးဖြစ်သွားတဲ့အခါပရိသတ်ရဲ့မျက်စိထဲမှာဖွရကြည့်ရတာတမျိုးဖြစ်နေခဲ့ပါတယ်ဒါကြောင့်ပရိသတ်တွေမကြိုက်တဲ့ရှာတွေကိုပြောင်းလဲလိုက်ပြီးစပင်မှာညှက်လိုက်တဲ့အခါစေကျော်သက်ကောင်မလေးတယောက်လိုပြန်ဖြစ်သွားခဲ့ရပါတယ်။ကောင်းမြတ်ရဲ့ချစ်ခွင့်ရခြင်းမိတချင်းကဖွဆိုပြီးစာတိခဲကြတာဖြစ်ပြီးအခုပြောင်းလဲလိုက်တဲ့ရုပ်လေးကလည်းအလုံးဝနဲ့တပုံစံနဲ့ဖြစ်နေခဲ့ပါတယ်။ဒါကြောင့်ဖွရဲ့ပရိသတ်တွေကလည်းဖွကိုအရန်ချီးကျူးနေကြပြီးနောက်ကိုဒီလိုလေးပဲချစ်စရာကောင်းနေဖို့တိုက်တွန်းနေကြပါတယ်။ဖွကလက်ရှိရိုက်ကူးထားတဲ့အကြီးကြီးရုပ်ရှင်ထဲမှာပဲပြမပါတာတွေလုံကြီးကျွတ်ကြတာတွေကြောင့်အရန်ဝေဖန်ခံရပါတယ်။ကြားတဲ့မီဒီယာတစ်ခုကပါသူ့ရဲ့မလောင်ပပုံတွေကိုတင်လိုက်တာကြောင့်ဖွလည်းတော်တော်လေးကိုစိတ်ညစ်သွားခဲ့ရပါတယ်။မိန်းကလေးတွေစိတ်ညစ်ရင်စပင်ညက်ကြတယ်ဆိုတဲ့စကားတိုင်းဖွကတော့စပင်ညက်ပြီးသူ့ရဲ့စိတ်ညစ်စရာတွေကိုရှင်းထုတ်လိုက်ပုံပါပဲ။ဖွရဲ့အခုပုံလေးကပိုပြီးချစ်ဖို့ကောင်းသွားတဲ့ပြင်သူနဲ့လည်းပို့လိုက်တာကြောင့်ဒီလိုလေးပဲဆက်နေဖို့အတွက်ပရိသတ်တွေကတိုက်တွန်းနေကြပါတယ်။အယုံမအနေနဲ့ပြန်တူသွားသလိုဘာမှမလဲရင်တော့လှနေသူမို့ပရိသတ်တွေရဲ့ချစ်ကလည်းပိုတိုးလာခဲ့ပါတယ်။စပင်ပုံစံပြန်လိုက်တာကြောင့်ရုပ်ကလည်းပြန်ငယ်သွားသလိုအရင်ကဖွကိုပြန်ရပြီဆိုပြီးလေပြောနေကြပါတယ်။ဖွရလက်ရှိမှာအကြီးကြီးဆိုတဲ့ဟာတာကားကြီးကိုရက်ကူးထားဖြစ်ပြီး26ရက်နေ့မှာရုံတင်မှာပါ။ဒီဟာတာကားကြီးပြီးသွားရင်တော့ငိုစရာကားတွေလာပါတော့မယ်လို့လေဖွရပြောထားပါသေးတယ်။သို့မဲ့ဝင်းကလွင်းကဝဲခေယာစားတဲ့ရုံတင်ကားကြီးတို့ကိုလည်းရက်ကူးနေဖြစ်ပြီးအခုအကြီးကြီးဆိုတဲ့ရုပ်ရှင်ကပဲဟာတာကားဖြစ်ကြောင်းပြောပြထားပါတယ်။တကြော့ပြန်အနေနဲ့ပြန်လာတဲ့ဖွအတွက်လည်းအားလုံးကဝမ်းသာနေကြပြီးဘလုံးပုံစံပဲဖြစ်နေပါစေအားပေးမယ်ဆိုတဲ့ပရိသတ်တွေကလည်းအခိုင်အမာရှိနေပါတယ်။ပရိသတ်ကြီးတို့ရောအရင်နဲ့မတူအောင်လုံးဝပြန်လိုက်တဲ့ဖွကိုဘလို့မြင်လဲဆိုတာဖြည်းဖြည်းသွားပါအောင်နော်။အဆုံးဒီကြည့်ရှုပေးခဲ့ကြတဲ့တယောက်ချစ်စံကိုလည်းအထူးကျေးဇူးတင်ကြောင်းပြောကြားလိုက်ပြပါစေရှင်။